ါပါရှင်ကျွန်တော်တို့ဖူပိုင် Grace အစီအစဉ်လေးကနေပြန်လဲကျစလိုက်ပါတယ် Grace ဒီနေ့တော့မြို့ထဲမှာရခိုင်မုတ်ဒီလာစားတာပါ Grace အခုရောက်နေတာကဒါ12လမ်းလမ်းမပေါ်ရောက်နေပါဗောနော်12လမ်းသူကမုတ်ဒီဆိုင်လေးက12လမ်းမုတ်ဒီဆိုင်လေးကဒီကနလန်ဘလောက်မှာရှိတာအဲ့တော့ Grace ခိုးဘက်ကိုသွားမယ် Grace ပြောပြရတယ်12လမ်းမုတ်ဒီဆိုင်လေးလည်းရောက်ပြီဒီမှာ12လမ်းရခိုင်မုတ်ဒီဆိုင်ဒီဆိုင်မှာဆိုလို့ရှိရင်ရခိုင်အစားအစာလေးအများကြီးပဲရှိရယ်ဘာတွေရမလဲဆို Grace ဆက်တူလိုက်ကြည့်နော်มาท่าเลยอ่ะยောက်ลาไปทีมาส่วน Grace มาไล่ตาดีอ่ะหมုပ်ผัดตုတ်ป่ะเนาะหมုပ်ผัดตုတ်ยะไข่ตုတ်มาไล่ได้งะเผ่ตုတ်ดิยอกုံตုတ်ดิยอตมอดิตုတ်ดิยออายายั่วมาไล่ได้ทีมาส่วนรู้สิยะไข่อซ้าซ่าดิอเปียวมาเอ๊ะดิเลยยะได้เอ๊ะก็เลยตลอดเลยซิตันเลยตะคั่วมา900เว้ยสิเย Grace ก็ดิยามจี้เผ่อยีเลยมาไล่ได้ทีมาส่วนมจี้ดิยอซี้ดิยอตําปูดิยออส่งส่งยะอ่ะป่ะเนาะดิยาลียะไข่ซานี้เนี่ยด้วยซาบูตักก็รอมจี้เผ่อยีเลยมาไล่จ้ะตัวจ้ะรอมจี้ดิอสิกโกมาเลยบูมเนี่ยลุกท่าอ่ะမကြီးဒီအစ်စ်ကိုမတေးချာတို့ချိတ်ပြီးတော့တို့ဖုံးမိတ်လုတ်ထားတာအဲ့တော့ဦးလေးစပြီးစားမှာကြတော့မုတ်ဖက်တုတ်ကိုရခိုင်တုတ်တွေမှာထားတာဒီမှာရခိုင်ဆိုင်ဆိုပေမဲ့ဗမာတုတ်တွေစားကြတယ်ဗမာတုတ်တွေမှာလို့ရတယ်အာ Grace ကတော့ရခိုင်ဆိုင်လာမှတော့ရခိုင်တုတ်ပဲအဓိကစားတာပေါ့ဒါကိုမုတ်ဖက်တုတ်ကိုမှငဖယ်လေးနဲ့မှာထားတာဆိုThank you.
ူးရှဲရှဲနဲ့ crispy လို့ရှိရင်အများကြီးဆက်စားလိုက်အောင်မယ် crispy နဲ့ရောက်နေတဲ့နေရာလေးကကျတော့ဆက်နှစ်လမ်းမုတ်ထီဆိုင်ကိုရောက်နေတာဒီဆိုင်ကဘာမှရှိရလဲဆိုတော့ဒီရန်ကုန်မြို့ downtown ပေါ့နော်လမ်းမတော်မြို့နဲ့မဟာဗန္ဓုလလည်းဆက်နှစ်လမ်းလမ်းမှာရှိရလမ်းတော့ဆက်နှစ်လမ်းလမ်းထဲမှာရှိရပေါ့နော်ဒီဘက်မဟာဗန္ဓုလဘက်နဲ့ပို့နီးတယ်အရင်တော့ဆိုဒီဆိုင်ကြီးကဆက်နှစ်လမ်းတောင်းထိတ်ကလေးမှာကပ်ဖွင့်တာအခုကကျတော့ဒီလိုဓမာယုံထဲမှာဖြစ်သွားပြီဆိုင်လေးဖြစ်သွားပြီ AC ထိုင်စားခြင်းတဲ့အတူတူအတွက်လည်းဒီအထက်မှာအာခင်းကျင်းထားတာရှိရယ်ခုံလေးတွေတက်တန့်လေးရှိရယ်ဒီနှုံးလေးတွေအနေနဲ့ကလည်း price to performance ဖြစ်တယ်ဒီမုတ်တီတုတ်တပွဲဆိုလဲတထောင်ပဲရှိရယ်အရသာလုံးဝထိမ့်မိညာပဲဆောနာပြောတယ်ငဖဲတုတ်တွေခုံတုတ်တွေဆိုလို့ရှိရင်လဲတပွဲကို1500လောက်ပဲရှိရယ်တမော်တီတုတ်ဆိုလို့ရှိရင်လဲတပွဲကို800ပဲရှိရယ်အေးတွေအနေနဲ့ဆိုလဲသူစီမှာအေးတွေကအဆုံရှိရယ်ဈေးတွေရောမကြီးတွေရောတမယာတွေရောစသဖြင့်အဆုံဆုံရှိရယ်တစ်ခွက်ကို900ဝန်းကျင်လောက်ပဲရှိရယ်ဆိုတော့တော်တော်လေးကိုအဆင်ပြေရယ်နောက်တစ်ခုဒီဆိုင်မှာ grace အကြိုက်ဆုံးကဒါလေးငပီတော်သူစီကငါပြီတော့အရန်စားကောင်းတာလုံးဝလေးချင်းချင်းဆက်ဆက်လေးချင်းဆက်ပြီးတော့လေလုံးဝအရန်စားကောင်းနေဒါလေးကတပူးကိုတထောင်ပေါ့နော်ဒီဆိုင်လေးကဆိုရင် Grace တည်တာအဲဆယ်စုနှစ်တစုကျော်ပြီ Grace ငငယ်လေးတွေကလာစားနေကြဆိုင်လေး Grace အရန်ကြိုက်တယ် Grace ရဲ့ foodie လေးတွေတခါမှမညှို့ပေးဘူးသေးဘူးအဲ့ဒါကြောင့်မလို့ Grace ဒီ vlog လေးလာရိုက်တာ Grace ကဆက်ဆက်လိုက်အောင်မယ်ဒီနေ့ vlog လေးကတော့ဒီလောက်ပါပဲရှင့်အားလုံးပဲတက်တာ